ကျွန်တော်တို့အနောက်တောင်ကုန်းရွာရဲ့နေဝင်ချိန်မှာရွာသူရွာသားတွေကနေ့စဉ်ဘဝအတိုင်းမနစ်ဖြန်ကိုမစင်စားပဲဒီနေ့ကိုပဲပျော်ရွှင်စွာဖြတ်သန်းနေကြတယ်။ကလေးတွေလမ်းမပေါ်မှာပြေးလွှားရေမွှန်းနေကြတယ်လို့အင်းရှိခုံပေါ်မှာထိုင်းနေတဲ့တကြီးရွယ်ဦးနဲ့အဖိုးအဖွားတွေကရာသီဥတုအကြောင်းလေယာအကြောင်းတွေပြောနေကြတယ်။အားလုံးအတွက်ဒီညဟာတာမန်ညတညလိုပဲဖြစ်နေခဲ့တော့တယ်။ဒါပေမဲ့ကိုမင်းညိုနဲ့မမဲစာအတွက်တော့ဒီညဟာအရန်ကိုအေးကြီးတဲ့ညဖြစ်နေခဲ့တယ်။မနေ့ပြန်ဆိုရင်သူတို့ရဲ့မင်္ဂလာပွဲကိုစတင်ပြင်ဆင်ရမယ်လေ။အိမ်တော်ကြီးဆိုတဲ့ဘဝအသစ်ကိုခြေချမဲ့အချိန်နီးလာတာကြောင့်နေရာလုံးရဲ့မျက်လုံးတွေထဲမှာမျောလင်းချစ်တွေပြည့်နေတယ်။ကိုမင်းညိုကမမဲစာအင်းရှိမှထိုင်ရင်မနေ့ပြန်အကြောင်းတွေပြောနေပြီးမမဲစာကတော့တခါတည်းရန်ပြုံးလိုက်တခါတည်းရန်တိတ်သွားလိုက်နဲ့နားထောင်နေတယ်။မမဲစာရဲ့စိတ်ထဲမှာတော့အကြောင်းမရှိပဲအေးစစ်နေတယ်လို့ခံစားနေရတယ်။ဘာကြောင့်လဲဆိုတာသူမကိုယ်တိုင်တောင်မသိပါဘူး။လေးမတိုက်ဖဲမိအလင်းတွေလှုပ်သွားတဲ့အခါသူမရဲ့ရင်ထဲမှာမတိတာတဲ့ကြောက်စိတ်လေးတွေတက်လာတယ်။ကိုမင်းညိုကိုကြည့်လိုက်တော့သူကအနာဂတ်ကိုစိတ်ကူးရင်နေတယ်လို့ပြုံးနေတယ်။ဒီလိုချိန်မှာကိုယ်တိုင်ရဲ့ကြောက်စိတ်ကိုပြောလိုက်ရင်အချစ်ရဲ့ပျော်ရွှင်မှုကိုဖြစ်မိမလားဆိုပြီးမမဲစာတိတ်ဆိတ်နေခဲ့တယ်။ရွာလေးရဲ့အခြားဘက်မှာတော့ကိုအောင်ဗလတယောက်တည်းမီးမလင်းတဲ့လမ်းဘေးမှာရပ်နေတယ်။သူ့မျက်လုံးတွေကကိုမင်းညိုတို့အိမ်ဘက်ကိုစိုက်ကြည့်နေပြီးလက်တွေကအမရှိသလိုချစ်လက်နေတယ်။မဲစာကိုချစ်ခဲ့တာကြာပြီ။ဒါပေမဲ့မမဲစာရဲ့မျက်လုံးတွေထဲမှာကိုမင်းညိုအတွက်ပဲနေရာရှိခဲ့တယ်။အဲ့ဒီအရာကကိုအောင်ဗလရဲ့စိတ်ကိုတဖြည်းဖြည်းမကောင်းတဲ့စိတ်ရိုင်းစိတ်ယုံမာတွေတဖွာဖွာဖြစ်ပေါ်စေခဲ့တယ်။ရေတံမီကြားရတိုင်းကိုအောင်ဗလရဲ့ရင်ထဲမှာမီးလောင်လို့ခံစားနေရပါတယ်။မနေ့ဖြန်မင်္ဂလာဆောင်မဲဆိုတဲ့စကားကိုကြားလိုက်ရတဲ့အချိန်မှာတော့သူ့ရဲ့စိတ်ထဲကတခုခုပြတ်တောက်သွားသလိုဖြစ်သွားတယ်။ချစ်ချင်းဆိုတာမရရင်လွတ်ပေးရမယ်လို့လူတွေကပြောကြပေမဲ့ကိုအောင်ဗလအတွက်တော့အဲ့ဒီစကားတွေဟာဘာအဓိပ္ပာယ်မှမရှိတော့ဘူး။လူလိုချင်တာကမမဲစာမရရင်ဘယ်သူမှမရစီရဘူးဆိုတဲ့အတွေးကလူကောင်းတဲ့ကိုအမြင့်တွယ်သွားခဲ့တယ်။ညအမောင်ပိုးနဲ့လာတဲ့ချိန်မှာရွာကလေးကတိတ်ဆိတ်သွားတယ်။ခွေးအောင်တန်းနေတစ်ချက်နှစ်ချက်ကြားရပြီးနောက်ပိုင်းမှာတော့လုံးဝတိတ်သွားခဲ့တယ်။မမဲစာအေးရတဲ့လဲနေတဲ့အချိန်နားထဲမှာကိုနာမည်ကိုခေါ်တယ်လို့အတန်တစ်ခုကြားလိုက်ရတယ်။မျက်လုံးဖွင့်လိုက်တော့အခန်းထဲမှာဘယ်သူမှမရှိဘူး။လေးမတိုက်ဖဲအေးအလွန်အေးနေတယ်။အဲ့ဒီညတညထဲမှာပဲကိုအောင်ဗလရွာအပြင်ဘက်ကိုထွက်လာခဲ့တယ်။လမ်းကတစ်ပင်တွေပိုနီးလာတယ်လို့ခံစားရပြီးအမှောင်ကသူ့ကိုဆွဲခေါ်နေတယ်လို့ဖြစ်နေတယ်။အဝေးမှာမီးအနီရောင်လေးတောက်နေတာကိုမြင်လိုက်ရတဲ့ချိန်မှာသူ့ခြေထောက်တွေအလိုလိုအဲ့ဒီဘက်ကိုတွားနေခဲ့တယ်။သူမသိခဲ့ဘူးဒီခြေလမ်းတွေကသူ့ဘဝကိုသာမကရွာလေးတရွာလုံးကိုပါအမှောင်ထဲဆွဲသွားမယ်ဆိုတာကိုပေါ့ဗျာ။ရွာလေးရဲ့မိုးလင်းချိန်ဟာတိတ်ဆိတ်လွန်းနေတယ်။မနစ်ခင်းဆိုပေမဲ့ချစ်တွန်းတောင်မကြားရဘူး။ကိုမင်းညိုကအင်းရှိမှတယောက်တည်းထိုင်ရင်းမမဲစာရဲ့မျက်နှာကိုသတိရနေတယ်။မင်္ဂလာရဲ့နီးလာတယ်လို့သူ့ရင်ထဲမှာမတိမတာကြောက်စိတ်လေးခုတဖြည်းဖြည်းဖြစ်တည်နေခဲ့တယ်။ပျော်ရွှင်တဲ့အချိန်ဆိုပေမဲ့သူ့စိတ်ထဲမှာမရှင်းလင်းတဲ့အမိုက်ရိတ်တစ်ခုရှိနေတယ်လို့ခံစားနေရတယ်။မမဲသားကလည်းညာတိုင်းအိမ်မက်ဆိုးတွေစက်တက်မြင်လာရပြီးတခါတလေအိမ်မက်ထဲမှာတောနဲ့ထဲကိုတယောက်ကခေါ်နေတယ်လို့ကြားနေရတယ်။အတန်ကမိန်းမတန်မဟုတ်ယောက်ျားတန်လည်းမဟုတ်ခေါ်တန်ကနီးလာလိုက်ဝေးသွားလိုက်နားထောင်ရင်စိတ်အေးသွားမဲ့အစားပိုပြီးကြောက်စရာကောင်းလာတယ်။မမဲသားကအဲ့ဒီအကြောင်းကိုမင်းညိုကိုပြောလိုက်တဲ့အခါသူ့အတန်တောင်တုံးနေခဲ့တယ်။ရွာထဲမှာလည်းမတိတာတဲ့အပြောင်းလဲတွေစတင်ဖြစ်လာတယ်။ညဘက်ရောက်တိုင်းမီးလင်းနေတဲ့အိမ်တချို့မကြာခဏမီးမှိတ်သွားတတ်တယ်။တချို့ကအိမ်ခေါင်မိုးပေါ်မှာလူတစ်ယောက်လမ်းလျှောက်သွားသလိုခြေတံကြားရတယ်လို့ပြောကြတယ်။
ဒါပေမဲ့အပေါ်မှာလှမ်းကြည့်လိုက်တဲ့အခါဘာမှမတွေ့ရဘူးရွာသားတွေအချင်းချင်းမျက်နှာချင်းဆိုင်တွေ့ရင်တောင်မကြာခဏအဲ့ဒီအကြောင်းတွေကိုပြောလာကြတယ်ကိုအောင်မလကတော့အဲ့ဒီနေ့တွေမှာပိုပြီးတိတ်ဆိတ်လာတယ်သူ့မျက်လုံးတွေထဲမှာအရင်ကမရှိခဲ့တဲ့အလင်းတစ်မျိုးရှိနေခဲ့တယ်မာမဲစာကိုတွေ့တဲ့အခါသူ့အကြည့်ကချစ်ချင်းမဟုတ်ပဲတစ်မျိုးတစ်ဖုံလိုလားမှုနဲ့အမုန်းရောဆက်ထားတယ်လို့ထင်နေရတယ်ရွာသားတွေကသူ့ကိုမင်းရင်တောင်စကားလှမ်းပြောရင်တောင်အပြုံးမပါပဲခေါင်းညှိပြီးပြန်သွားတတ်ပါတယ်တညမှာပဲမာမဲစာကကိုမင်းညိုကိုတိတ်တိတ်လေးလှမ်းပြောလိုက်တယ်သူမအိမ်မက်ထဲမှာလူမမြင်ရတဲ့အရေးတစ်ခုကသူမနာကပ်ပြီးစကားတစ်ခုကိုထက်ခါရေရွက်နေတယ်တဲ့စကားကအထိပ္ပယ်မရှိသလိုပဲအတန်ထွက်တာကအထူးဆန်းလန်းတယ်မမဲစာနင်ငါနောက်လိုက်ခဲ့လို့အလံပြကြီးနဲ့ခေါ်နေတဲ့အတန်ကိုဇက်တိုက်ကြားနေရတယ်လို့ပြောတဲ့အခါကိုမင်းညိုရဲ့ခန္ဓာကိုယ်တစ်ခုလုံးအေးစစ်သွားတယ်အဲ့ဒီညကစပြီးရွာလေးထဲမှာလေတိုက်တန်ကတာမန်မဟုတ်တော့ဘူးလေတိုက်တိုင်းလူငိုတန်းလိုအတန်တစ်ခုပါလာတတ်ပါတယ်ဒီခါတလေအိမ်နောက်ဘက်ကတော်သေးကိုတယောက်ယောက်ခေါ်နေတယ်လို့ကြားရတယ်ရွာသားတွေမင်္ဂလာကိုရလိုက်ဖို့ပြောလာကြပါတယ်ဒါပေမဲ့ကိုမင်းညိုကမယုံကြည်ဘူးသူ့ရင်ထဲမှာတော့မကြခင်တစ်ခုခုစွန်းစွန်းဝါးဝါဖြစ်လာတော့မယ်ဆိုတဲ့ခံစားချက်ကတဖြည်းဖြည်းပိုပြီးအလေးအနက်ဖြစ်လာနေခဲ့တယ်ညနေသကောင်ကိုရောက်လာတဲ့အချိန်မှာတော့ရွာလေးတွေလုံးအသက်မရှူရဲသလိုတိတ်ဆိတ်နေတယ်လေးတောင်မလိုက်တော့ဘူးတဲ့ရွယ်လှုပ်တံမရှိဘူးခွေးဥတံနေပဲကြားရတယ်ကိုမင်းညိုကအိမ်ရှိမှထိုင်ရင်မာမဲစာရဲ့အိမ်ဘက်ကိုမျက်စိမခွာနိုင်ပဲကြည့်နေခဲ့တယ်သူ့ရင်ထဲမှာတော့မတိသားတဲ့စိုးရိမ်စိတ်တစ်ခုကတဖြည်းဖြည်းကြီးထွားလာနေတယ်အဲ့ဒီညမှာပဲမာမဲစာကအိတ်မပြောဘူးမျက်လုံးပိတ်လိုက်တိုင်းအနဲ့ရောင်ရည်တွေကဒီမှရှင်မှာလှုပ်ရှားလာတယ်နားထဲမှာတော့အိမ်မထဲကအတန်းကအပြင်လောကတဲ့အထိလိုက်လာတယ်လို့ထင်နေရတယ်မာမဲစာနင်ငါနောက်လိုက်ခဲ့ဆိုတဲ့အတန်းကတခါတလေနားကိုကပ်တခါတလေအဝေးကနေခေါ်နေတယ်လို့ကြားနေရတယ်မာမဲစာချွေးနေဆိုနေပြီးထထိုင်လိုက်တဲ့အချိန်တိုင်းသူမရဲ့ခေါင်းရဲ့အနောက်ဘက်မှာတယောက်ယောက်ရှိနေတယ်လို့ခံစားရတယ်။အဲဒီအချိန်ဒီပြိုင်နဲ့မှာကိုအောင်မလကဒေါ်နေထဲကိုတယောက်ထဲဝင်နေတယ်။လမ်းမရှိတဲ့နေရာကိုတည့်ရတွေချိုးဖဲနင်းပြီးတော့တွားနေရင်သူ့လက်ထဲမှာလည်းအဝတ်ဟောင်းတစ်ထည်ကိုကင်ထားလျက်ပေါ့။အဲဒီအဝတ်ကတော့မာမဲစာသုံးနေတဲ့ဝတ်ဖြစ်တယ်။ဒေါ်အလယ်မှာမိတစ်ခုလင်းနေတယ်။မိဘုံနာမှာအရေးတစ်ခုထိုင်းနေပြီးလူမျက်နှာမရှင်းမလင်းပေါ်နေတယ်ဆရာအောင်လန်းဆရာညိုမိုင်းရဲ့အတန်းကမိလောင်တန်းလို့၆တွေ့ပြီးလေးနဲ့တည်းသူရှိမှမိခိုးနဲ့အနံဆိုးတွေပေါင်းစပ်နေတယ်ကိုအောင်မလရဲ့နှလုံးသားတွေကမနာလိုမှုအမုန်းလိုချင်မှုတွေကိုအောင်လန်းဆရာညိုမိုင်းကစကားတစ်လုံးရင်းနဲ့ဆွဲထုတ်နေလို့ဖြစ်နေတယ်မိပတ်လဲမှာလဲမတိတဲ့စလုံးတွေသင်္ကေတတွေကိုမြေကြီးပေါ်ချရေးထားပြီးအတန်ပါဝါအပြည့်နဲ့ဂါထာမန္တန်ဒီကိုအောင်လန်းဆရာညူမိုင်းကရွတ်ဆိုနေတယ်ရွာထဲမှာတော့မာမဲဆန်ရဲ့အတန်ကိုပထမဆုံးကြားလိုက်ရတယ်အဲ့ဒါကအော်တန်မဟုတ်ဘူးငိုတန်လည်းမဟုတ်အတန်ကလည်းလေချောင်းထဲကနေအကြောက်လွန်၍ထွက်လာတဲ့အတန်တစ်မျိုးလိုဖြစ်နေတယ်ကိုမင်းညိုထပြီးသွားလိုက်တဲ့အချိန်မာမဲစာရဲ့အိမ်ကအကြောင်းမဲ့မိကပိတ်သွားတယ်တကားကိုခောက်လိုက်ပြန်တော့လဲကိုယ်တိုင်တောင်မကြားရတဲ့အထိလေပြင်းကတိုက်ခတ်လာတယ်အင်းအတွင်းကိုဝင်လိုက်တဲ့အချိန်မာမဲစာကအကျမ်းပေါ်မှာထိုင်းနေပြီးမျက်လုံးနဲ့ကြည့်လိုက်တဲ့အခါမြစ်ဖြူလန်းနေတယ်သူမရဲ့ပါးစပ်ကအတန်မထွက်ဘဲလှုပ်နေတယ်အနာနာကိုကပ်ပြီးနားထောင်ကြည့်လိုက်တော့ထက်ခါရွက်နေတဲ့စကားလုံးကမာမဲစာငါနောက်လိုက်ခဲ့ကိုမင်းညိုရဲ့ခန္ဓာကိုယ်တစ်ခုလုံးအေးဆက်သွားတယ်
သူ့ရှိမှထိုင်းနေတဲ့မာမဲစာကသူတိတဲ့မာမဲစာမဟုတ်တော့ဘူးဆိုတာအဲ့ဒီချိန်မှာပဲတီးတွားခဲ့တယ်အင်းတွင်မှာလေးတောင်းမတိုက်တော့ဘူးမာမဲစာရဲ့ခန္ဓာကိုယ်ကကျမ်းပေါ်မှာထိုင်းနေနေနဲ့သူမရဲ့အရေးကမိအင်းရဲ့အလင်းရောင်နဲ့မကိုက်ညီတော့ဘူးအရေးကနောက်ကျကျလှုပ်နေတယ်ကိုမင်းညိုကအနားကိုတဖြည်းဖြည်းလှမ်းသွားတဲ့အချိန်သူ့နားထဲမှာအတန်တိုးတိုးကြားလာရတယ်အတန်ကလူစကားလည်းမဟုတ်အသက်ရှူတန်းနဲ့ဆက်ဆံနေတဲ့လို့ခံစားရတယ်မာမဲသားရဲ့ခေါင်းကမဖြစ်နိုင်တဲ့တောင်းနဲ့တစ်ဖက်ကိုလှည့်သွားတယ်မျက်လုံးလေးကမြင့်ဖြူဆိုင်မျက်တောင်တောင်မလှုပ်တော့သူမရဲ့ပါးစပ်ကအတန်တိုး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 နဲ့စက်တိုက်ရွက်နေတယ်ကိုမင်းညိုလာခဲ့ကိုမင်းညိုလာခဲ့အတန်ကသူမရဲ့လဲချောင်းတဲကမထွက်ပဲကျန်းအောက်ကနေထွက်လာသလိုဖြစ်နေတယ်ကိုမင်းညိုရဲ့ခြေထောက်တွေအေးခဲသွားပြီးထွက်ပြေးခြင်းပင်မဲ့မလှုပ်နိုင်တော့ဘူးအဲ့ဒီအချိန်တပြိုင်နက်မှာတော့အလဲကမီးဘိုကအယောင်ပြောင်းသွားတယ်အနီမဟုတ်ဘူးအစိမ့်မဟုတ်ဘူးမျက်စိနဲ့မဖော်ပြနိုင်တဲ့အယောင်တစ်မျိုးဖြစ်လာတယ်အောက်လန်းဆရာညုံမိုင်းကမြေကြီးပေါ်မှာရေးထားတဲ့တင်ဂီတတွေကိုသွေးနဲ့ပြန်လဲဆွဲရင်းနေတယ်ကိုအောင်မလာရဲ့လက်တွေတုံးနေပြီးမျက်လုံးတွေကမာမဲစာရဲ့မျက်နှာကိုရင်းနေတယ်လို့ဖြစ်လာတယ်ဆရာညုံမိုင်းကအတန်ပါဝါကောင်းကောင်းနဲ့စကားတစ်ကြောင်းပြောလိုက်တယ်ချီစားပြီးသားဝိညာဉ်ကအခုမပြန်နိုင်တော့ဘူးဆိုတဲ့စကားကြားချိန်လေတိုက်တန်တစ်ချက်ကြီးမားစွာထိုးဝင်လာတယ်ရွာထဲမှာတော့အိမ်တိမ်ပြီးတိမ်မီးတွေမှိတ်သွားပြီးခွေးတွေတပြိုင်နက်တည်းဦးလာပြီးခဏအကြာမှာအတန်တွေတပြိုင်နက်တည်းတိတ်ဆိတ်သွားတော့တယ်ကိုမင်းညွန့်ရဲ့အနားမှာမမြင်ရတဲ့အရာတစ်ခုလှုပ်ရှားသွားတယ်လို့ခံစားရတယ်အေးစစ်တဲ့လက်တစ်ဖက်ကသူ့လက်မောင်းကိုဆွဲကင်လိုက်တယ်လှည့်ကြည့်လိုက်တဲ့အချိန်မာမဲစာရဲ့ကြောက်မြတ်ဖွယ်ရာမျက်နှာကိုတေးလိုက်ရတယ်သူမရဲ့အတန်ကအခုလူတန်မဟုတ်တော့ဘူးလူ2ယောက်3ယောက်စကားပြောနေတယ်လို့တပြိုင်နက်ထွက်လာတယ်မင်းမလားဆောင်မရှိတော့ဘူးပြန်မရဘူးဆိုတဲ့စကားလုံးတွေအိမ်တိမ်လုံးကိုလှုပ်ခါသွားသေးတယ်ကိုမင်းညိုကနောက်ဆုတ်လိုက်တဲ့အချိန်အင်းတကားကသူ့အလိုလိုပိတ်သွားတယ်အပြင်မှာတော့လေတိုက်တန်ကလူခေါ်တန်းလိုပြောင်းသွားပြီးရွာလေးတရွာလုံးကိုမမြင်ရတဲ့အမိတ်အရိတ်တစ်ခုဖုံးလွှမ်းလာနေပြီဖြစ်တယ်အင်းတကားပိတ်တန်နောက်ဆုံးတစ်ချက်ထိခိုက်သွားတဲ့အချိန်လေဟာအင်းအတွင်းကိုတပြိုင်နက်ထိုးဝင်လာတယ်မီးအင်းရဲ့အလင်းဟာလှုပ်ခါပြီးရိတ်တွေကနိုင်ငံပေါ်မှာမဖြစ်နိုင်တဲ့ပုံစံတွေနဲ့ရွှေလျားသွားလာနေကြတယ်ကိုမင်းညွန့်ရဲ့နားထဲမှာအတန်းတွေတပြိုင်နက်တည်းထက်ခါပဲ့တင်ထက်လာတယ်အော်တန်မဟုတ်ခေါ်တန်လည်းမဟုတ်အဝေးကနေမျက်စိမိန်မြင်ရတဲ့လူအများကြီးတိုးစကားပြောနေတယ်လို့ဖြစ်နေတယ်မာမဲသားကတဖြည်းဖြည်းထလာတယ်ခြေထောက်ကကျမ်းပေါ်ကိုမထီပဲလွန့်နေတယ်လို့မြေပြင်ကနေကွာပြီးအပေါ်မှာပြန်းနေတယ်လို့ဖြစ်နေတယ်သူမရဲ့မျက်လုံးတွေကလည်းပြူးပြီးတော့မှတဖြည်းဖြည်းကြီးလာပြီးမျက်နှာပေါ်မှာလူခံစားခြင်းမရှိတော့ဘူးကိုမင်းညိုကသူမနာမည်ကိုခေါ်လိုက်တဲ့အချိန်အတန်ကသူ့လေချောင်းထဲကမထွက်ဘဲပိတ်သွားတယ်အဲ့ဒီအခါမာမဲသားရဲ့အတန်ကမိန်းမတယောက်တည်းအတန်မဟုတ်တော့ပဲလူစကားလည်းမဟုတ်အတန်များစွာတပြိုင်နက်တည်းထွက်ပေါ်လာတဲ့အတန်မျိုးဖြစ်နေတယ်တော့လဲမှာတော့အောင်လန်းဆရာညိုမိုင်းရဲ့မန်နန်ရွက်တန်ကအရှိန်မြင့်တက်လာတယ်မြေကြီးဘောကတင်ဂီတတွေကလေးတိုက်တန်တဲ့အတူတဖြည်းဖြည်းပျောက်သွားပြီးမီးဘိုကလည်းမိမတန်လို့တိုးညီးလာတယ်ကိုအောင်မလာရဲ့မျက်နှာပေါ်မှာကြောက်ရွံ့မှုဖြစ်ပေါ်လာပြီးနဲ့နောက်ပြန်ဆုတ်ဖို့နောက်ကျသွားပြီပဲဖြစ်ပါလေသူနားထဲမှာလည်းအဲ့ဒီစကားတခုပဲထက်ခါကြားနေရတယ်မာမေးသာလာကြီးအိမ်တွင်းမှာကိုမင်းညွရဲ့ရင်ထဲကအသက်ရှူတံပိုပြီးခက်လာတယ်မမြင်ရတဲ့ဖီးယားတကူကသူ့ကိုနိုင်ငံဘက်ကိုတဖြည်းဖြည်းဖိကပ်နေတယ်မာမဲသားက
သူရှိမှရလိုက်တဲ့အချိန်အေးစစ်တဲ့လက်တစ်ဖက်ကသူ့ရင်ဘက်ကိုထိလာတယ်အဲ့ဒီထိတွေ့မှုကလူရဲ့အပူချိန်မဟုတ်ဘူးအသက်ရှူတန်းတောင်မပါဘူးအပြင်မှာမိုးမရွာပေမဲ့ရေကြတန်းလို့အတန်းတစ်ခုတရွာလုံးကိုဖြတ်တန်းသွားတယ်ခဏကြာမှအင်းအတွင်းကအတန်းအလုံးတိတ်သွားတယ်လေးတိတ်တန်းတောင်ရက်သွားတယ်အချိန်တစ်ခဏအပြီးမှာမနဲ့မိုးလင်းလာတဲ့အခါရွာသားတွေအိမ်တကားဖွင့်ကြည့်လိုက်တဲ့အချိန်မှာတော့အင်းအတွင်းမှာကိုမင်းညိုနဲ့မာမဲစာမြောက်လုံးဟာမရှိတော့ဘူးကျန်ပုံမှာတော့ခြေရနှစ်စုံရှိနေသေးတယ်တစ်စုံကလူခြေရတစ်စုံကလူမဟုတ်တဲ့အရာတစ်ခုရဲ့ခြေရလို့ပုံမကြပန်းမကြဖြစ်နေတယ်အဲ့ဒီနေ့ကနေစပြီးရွာလေးထဲမှာညတိုင်းလူနှစ်ယောက်လမ်းလျှောက်သွားတယ်လို့ခြေတံကြားလာတတ်တယ်မမြင်ရပေမဲ့အတန်းနဲ့အေးစက်မှုကတော့ရွာသားတိုင်းခံစားနေရပြီဖြစ်လာတယ်